ဒီတပတ်ရဲ့ဝိသနာတဲ့ရဲ့ခေါင်းစဉ်ကတော့တရားဟောနေတဲ့ဆရာဝန်များပဲဖြစ်ပါတယ်။နိုဝင်ဘာလ10ရက်နေ့ရေးသားပေးဖို့သူကတော့ Jape တွန်ပိုကံပဲဖြစ်ပါတယ်။သူရအသက်ဟာဆိုလို့ရှိရင်39နှစ်ရှိပါပြီ။ဒီတဲ့ဟာဆိုလို့ရှိရင်လွန်ခဲ့တဲ့2012ခုနှစ်မှာဒီ73မှတ်အလူငယ်အကိုရရှိထားတဲ့မာနတိုမျိုးလစ်ချင်းအသင်းတော်ရဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဆရာဝန်ဖြစ်တဲ့မျိုးလစ်ချင်းဆေးရုံရဲ့ဥက္ကဋ္ဌလည်းဖြစ်တဲ့ဒီဒေါက်တာကြီးဆိုလို့ရှိရင်သူအလုပ်များနေတဲ့ဂျားထဲမှာနေ့စဉ်တရားပွဲတွေကိုဥဆောင်ဖို့ရတဲ့တစ်ဖက်အချုပ်ကိုလည်းသူကဥဆောင်ပေးခဲ့ပါတယ်။သူရဲ့ဆေးရုံဝန်ထမ်းတွေကိုလည်းဒီတရားပွဲတွေမှာတရားပွဲလုပ်ကြဖို့နော်သူကအများအားလုံးဆောင်ပေးခဲ့ပါတယ်။လူတရားပွဲလုပ်ခြင်းအပြင်သူနဲ့လုပ်ဖို့ဆောင်ဘက်တွေအတွက်လူနာတွေအားဆေးကုသပေးမှုသာသနာလုပ်ငန်းမှာစီလုံးစာပါဝင်ခြင်းဖြစ်စေလူနာတွေကိုလည်းသူကခရစ်တော်ကြွလာခြင်းကိုကြိုတင်ပြင်ဆင်ဖို့ရန်အတွက်သူကပြင်ဆင်ပေးနေတယ်ဆိုတာကိုသူကိုသုံးသပ်မိခဲ့ပါတယ်။ဆူလာဝစီကျိုးမှာရှိတဲ့ကတင်150ဆက်နဲ့ညော်ချင်းဆင်းရုံရဲ့ရုံခန်းတွေဆေးခန်းတွေမှာဆိုလို့ရှိရင်လူတွေမင်းမြတ်ချင်းတွေအင်ဝံဂလိဟောကြားခြင်းတွေဟာဆိုလို့ရှိရင်ကျွန်တော်တို့ရဲ့မနက်စာနေ့လယ်စာဖြစ်တယ်လို့ဒေါက်တာကြီးကသူပြောခဲ့ပါတယ်။သူတို့ရဲ့ဒီလိုမျိုးတရားပွဲတွေလှုပ်ချင်းမှာဆိုလို့ရှိရင်ဒီ2016ခုနှစ်မှာဆိုလို့ရှိရင်ဝิญဉ်အသစ်53လုံးကိုသူကရရှိခဲ့ပြီးတော့2019ခုနှစ်မှာလူပေါင်း69ယောက်နေချင်းခံယူခဲ့ပါတယ်။2018ခုနှစ်မှာကျတော့ဆရာဝန်တွေကတနေရာမှာပြီးလို့ရှိရင်သူနာပြုဆရာမတွေကဆိုလို့ရှိရင်တနေရာမှာဆေးရုံအုပ်ချုပ်ရေးမှူးတွေကတနေရာမှာခွဲပြီးတော့နေရာအတိအသီးမှာသူတို့တရားပွဲတွေကိုကျင်းပခဲ့ပါတယ်အပြင်လောကနဲ့မဆက်ဆံခင်မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဟာစီလုံးညီညွတ်မှုလိုအပ်နေတယ်လို့ဒီဒေါက်တာကြီးဆိုလို့ရှိရင်သူပြောခဲ့ပါတယ်ဒီဘန်ဒုံမျိုးလစ်ချင်းဆေးရုံမှာဒေါက်တာကြီးကဥက္ကဋ္ဌအဖြစ်တာဝန်ယူတဲ့အချိန်မှာဆေးရုံတရားပွဲမှာ9နှစ်အတွင်းဝิญဉ်ပေါင်း4000ကိုသူတို့ရရှိခဲ့ပါတယ်အင်ဒိုနီးရှားနိုင်ငံမှာမျိုးလစ်ချင်းအသင်းတော်အနေနဲ့ဆူမာထရာမှာဘန်ဒရာလမ်ဘုံမီရမျိုးလစ်ချင်းအသင်းတော်ဆင်းရုံစုပေါင်းဆင်းရုံ4ခုနဲ့လက်ပတ်နေပါတယ်ဆင်းရုံမှာအရေးအချင်းရှိတဲ့အထူးကုဆရာဝန်တွေမလုံလောက်ကြောင်းဒေါက်တာကြီးကပြောခဲ့ပါတယ်ဆင်းရုံမှာဝန်ထမ်း384ဦးရှိပြီးတော့90ရာခိုင်နှုန်းဟာမျိုးလစ်ချင်းအသင်းတော်ဒေသများဖြစ်ကြပါတယ်ဆေးရုံမှာနေ့စဉ်နေ့တိုင်းလူနာရဆိုလို့ရှိရင်9သိန်းအားသူတို့ကြည့်ရှုဆောက်ရှောက်ကုသပေးနေရတယ်လို့သူတို့ပြောခဲ့ပါတယ်။ဒီမျိုးလစ်ချင်းအသင်းတော်နဲ့ဘန်ဒိုဆေးရုံကနေမာနာဒိုဆေးရုံကို2015ခုနှစ်မှာရွှေ့ပြောင်းခဲ့တဲ့ဒေါက်တာကြီးကတော့မျိုးလစ်ချင်းအသင်းတော်ရဲ့စမ်းမရေးအစီအစဉ်အတွက်လှုပ်ဆောင်ဖို့ဘယ်တော့အခါမှမမျှော်လင့်ခဲ့ပါဘူး။ဒီဆရာကိုတရားအနေနဲ့ပေါ့နော်အစိုးရမှာခုနှစ်လောက်ခဲ့ပေမဲ့ဥပုံနေပြဿနာနဲ့သူကရင်ဆိုင်လာခဲ့ရပါတယ်။သူအလောက်ကိုသူကဆွန့်လွတ်ပြီးတော့ဒီဘန်ဒုံမျိုးလေးချင်းစီယုံမှာသူကလောက်ခဲ့ပြီးတော့အဲ့ဒီနေရာမှာလူတို့တရားပွဲတွေကိုသူကပြုလုပ်ကျင်းပခဲ့ပါတယ်။ဒေါက်တာကြီးကဆိုလို့ရှိရင်လူတို့တရားပွဲတွေကိုစိတ်နဲ့တက်တဲ့အကြောင်းရင်းကတော့ဒီအုံဂလီစကားတွေကိုဝင်ငါချင်းတာမဟုတ်ပဲဆေးရုံဝန်ထမ်းတွေရဲ့အယုံကြည်ခြင်းကိုပုံမခိုင်ခန့်စင်ဖို့ပဲဖြစ်ပါတယ်။ဆေးရုံဝန်ထမ်းတွေအနေနဲ့တရားပွဲမှာအခမဲ့ဆေးပေးနေရပဲဖြစ်ကျမ်းမာရေးတင်တဲ့ပေးတဲ့အခါမှာပဲဖြစ်ပါဝင်ကြပါတယ်။မာနဒိုမျိုးလစ်ချင်းဆေးရုံကခရစ်ယာန်ဘုန်းကြီး၄ပါးရှိပြီးတော့ဝိညာဉ်နိုးကြခြင်းအစီအစဉ်တစ်နှစ်နှစ်ခါလှုပ်တဲ့ဆွတောင်းစည်းဝေး10ရက်ဆွတောင်းခြင်းအစီအစဉ်နဲ့ဌာနဆိုင်ရာအားလုံးမှာမနေ့ဝုပြုကိုကွယ်ခြင်းကိုကြည့်ရှုဥဆောင်ကြပါတယ်။လူနာကိုဦးဟာဆိုလို့ရှိရင်2016ခုနှစ်မှာနှစ်ချင်းခံယူခဲ့ပြီးတော့2019ခုနှစ်မှာတော့2ဦးနှစ်ချင်းခံယူခဲ့ပါတယ်။ကျမ်းစာထဲမှာဖော်ပြထားတဲ့အတိုင်းပဲရှင်မသဲခရစ်ဝေခန်းကြီး28အငယ်19မှာတင်တို့သွား၍လူမျိုးတကာတို့ကိုငါတဲ့ဘက်ဖြစ်စေလျက်ခမဲတော်သားတော်တက်ရှင်သောဝိညာဉ်တို့ဤနာမ၌ဗတ္တိဇံကိုပေးကြလော့ဆိုတဲ့သခင်ယေရှုရဲ့အမိန့်တော်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဥတီချက်ဖြစ်တယ်လို့ဒေါက်တာကြီးဆိုရှင်စိတ်ပါလက်ပါနဲ့သူကပြောခဲ့ပါတယ်သခင်ယေရှုဆင်းကြွလာတော့မယ်ဆိုတာကိုကျွန်တော်တို့ဝန်ခံပါတယ်လို့ဒေါက်တာကြီးကသူပြောခဲ့ပါတယ်စေတနာတရားထက်သန်စွာနဲ့ထဲဝင်တဲ့တင်တို့ရဲ့အလူငွေတွေအတွက်အထူးပဲစုတင်ပါတယ်ဒီတစ်ပတ်ရဲ့ဝိသနာကတော့ဒီလောက်ပဲဖြစ်ပါတယ်ဒီတစ်ပတ်ရဲ့ဝိသနာသတင်းကိုပြောကြားသွားပေးတဲ့သူကတော့ကျမနိုတင်ထထနာမဖြစ်ပါတယ်အရောက်စတဲ့ဘုရားဖျားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာများချပေးသနာပါစေ